မာရွေးပြဖို့အတွက်ဘိုင်ယိုအားကိုကျွန်မသုံးခဲ့တယ်အခုတော့ဘိုင်ယိုအားကိုတစ်ခုလုံးနှံ့လိမ့်တယ်အခုမှပထမဆုံးဒပလင်းကုန်ရုံမဲ့ရှိသေးတယ်အကျိုးရလက်ကကျွန်မကိုအရန်ကိုပျော်ရွှင်စေပါတယ်ကျွန်တော်တော်တော်ကြီးတော့ဇီးလိုက်ကြတာတယ်ပြောမနေနဲ့တော့ကြည့်လိုက်လို့ရှိရင်တော့သိရလိမ့်မယ်ဒါပေမဲ့ trailer တွေနဲ့လည်းလူတော်များတော့သိပြီးပါပြီဆိုတော့အဲ trailer တွေနဲ့ပို့ဖို့ပဲရှိပါတော့ဒီကားလေးကအန်ဒီဝါအရန်ကိုအောင်မြင်ခဲ့တဲ့ကားပါအဲမခိုင်ကိုစရိုက်ဖို့ပြောတော့ပထမဒီပေါ့နော်ကိုစီသူပေါ့ဒီတိုက်ကကိုစီသူကမခိုင်နဲ့အရန်လိုက်မယ်လို့မခိုင်ကိုစပြီးတော့ကန်လန်ကလေးကမခိုင်ကိုလည်းဒီတခြားတယောက်ကလည်းအရန်လိုက်တယ်တဲ့ဘဲဥမာနဲ့ပြန်မရိုက်ဘူးလားတဲ့ဆိုပြီးတော့ပြောဘူးတော့မခိုင်အရန်စိတ်ဝင်စားသွားတယ်ကိုနဲ့တော်တော်များလိုက်နေလားပေါ့နော်အဲ့လိုမျိုးထင်သွားတာပေါ့နော်ထင်သွားတာလည်းဟိုကာရိုက်တာကလည်းမေးကြည့်လိုက်တော့လည်းအဲ့လိုဖြစ်နေတာပေါ့နော်ဒီဇာတ်ရိုက်ကြတဲ့ကာရိုက်တာဖြစ်တော်တော်လိုက်ပါဟုတ်ကဲ့ပါအဲ့လိုဖြစ်နေတာအဲ့ဒါနဲ့ရိုက်ဖြစ်သွားအဲ့နဗန်းလုံးတာကတော့လေပထမဆုံးဆက်ဆောင်နေလုံးလုံးကဆိုလို့ကျတိုင်းရှင်နဲ့နှိုင်းကျင်နဲ့စလုံးတော့လေဘဝမှာတစ်ခါမှဟိုရုပ်ရှင်ထဲမှာတောင်းပါအဲ့လိုမြေကြီးပေါ်မှာလည်းသူတပြန်ကိုတပြန်တက်ခွာပြီးတော့တစ်ခါမှတပန်းကမလုံးဘူးတော့လေအဲ့တော်တော်ဟိုဘယ်လိုခေါ်မလဲအော်ရိုက်ခံဒီမှာနေတော့စိတ်လှုပ်ရှားတာပေါ့နော်အမလီဘလူးလေးဖြစ်ကြမလဲမသိဘူးပေါ့နော်အဲဒါပေမဲ့လည်းနိုင်ရှင်လည်းပြောတယ်အဲညီမလေးတမိမအိုလည်းအာမနာနဲ့ပေါ့နော်သူကလည်းအမတမိလည်းအာမနာနဲ့ဟဲ့အဲ့လိုမျိုးပေါ့ဒါပေမဲ့လည်းဟိုကျင်းတဲ့တယောက်ကတော့တကယ်လည်းမလှုပ်ဘူးချိုလည်းဟိုဘလူးခေါ်မလဲအကြမ်းတမ်းမလှုပ်ဘဲနဲ့ချိုပြီးလှုပ်ကြတာပေါ့နော်ရှို့ပြီးလှုပ်ရတာပေါ့ဒါတောင်မှလေနောက်ဆုံးဟိုဘလူးခေါ်မလဲလုံရင်လုံရင်းနဲ့လေသူ့ကိုတွန်းရတာနဲ့ကို့တွန်းရတဲ့ဘလူးလေးဖြစ်ကအကုန်လုံးဒဏ်ရာလေးလည်းဖြစ်ပြီးတော့6ရက်ဒီမှာအညိုမဲတွေဆွဲတာတော့မှအလားတူဆာတလားလောက်မပြောင်းအဲ့လိုဖြစ်သွားဒါပေမဲ့အဲ့ဒီဒီဘဲဥမကားတော့ကကြာမခန့်နည်းနည်းတော်တော်ငယ်သေးတယ်ထင်တယ်အဲ့လိုရွှေရှင်တွေပါလေတိတ်ကြည့်တတ်တဲ့အွယ်မဟုတ်သေးဘူးလားမသိဘူးအဲ့ဒါမကြည့်လိုက်ရအောင်အခုဆိုအရန်ကိုကြည့်ကျင်နေတယ်ကိုရိုက်ခဲ့တဲ့ကားလေးကိုအန်ဒီဝါဘလို့တယောက်ဆောင်ထားရလဲဆိုပြီးတော့အရန်ကိုပြန်ကြည့်ကျင်တယ်အခုချိန်ပါလေခအန်ဒီဝါလည်းရန်ချူလာလေဟုတ်ဟဲ့ပေါ့ကျေးဇူးအများကြီးတင်ပါတယ်အန်ဒီဝါတို့ဆိုတာကလေတကယ့်ကိုအရန်ကိုတပါကြီးဝါကြီးကြီးကြီးပြီးတော့တကယ့်ကိုပညာရန်ပြေဝပြီးတော့နုပညာလုပ်ကိုတလောက်နှစ်ပေါင်းများစွာလှုပ်လာတဲ့လူတယောက်ကမခိုင်ကိုချီချူးစကားပြောရဲဆိုမခိုင်အရန်ကိုဝမ်းသာပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ရှင်တစ်တော်တွေကလေမခိုင်ထင်တော်မထင်တော်တော်လောက်ကြတယ်အဲဟိုတနေ့ကမှတစ်ထိတ်ကလေးကိုတစ်တော်ကိုမလောက်တက်လို့လေဝင်ကြည့်လိုက်တာပေါ့နော်ဘယ်လိုဝင်ကြည့်ရလဲလို့ဆိုတော့အဲဝင်ကြည့်လိုက်တော့တော်တော်များလောက်ကြတယ်ရာချီပြီးတော့အောင်လောက်ကြတယ်ပေါ့နော်အဲဒီအဲ့ဒီမှာနင့်အထုပ်ပေါ့အိမ်ရိတ်တောင်မနေနဲ့တော့နေဟာသုံးတစ်စင်းအဲအရန်ကိုလောက်ကြတယ်နောက်ဟိုပေါ့အဲကောင်မထွက်ခဲ့ပါလဲဟိုမျိုးခံရတဲ့တတ်တဲ့ဟာလေအားလည်းရမ်းလောက်ကြရဲဆိုတော့မခိုင်ပါပြောဝမ်းသာပါတယ်ပျော်ပါတယ်မခိုင်ကားလေးတွေယုံတင်ပြီးဆိုရင်မခိုင်ရဲ့ကာရီတာနေရာလေးမှာအမြဲတမ်းတက်တော်လေးတွေအဲ့လိုမျိုးလေးတွေထွက်တယ်ပေါ့နော်အဲ့အတွက်လည်းမခိုင်ဟိုလိုက်လို့တဲ့ပရိသတ်တွေကိုလည်းကျေးဇူးတင်ပါတယ်မခိုင်လည်းကိုကူပျော်ပါတယ်ရှင်မခိုင်ကတော့ဒီကားမှာဟိုအပြေဝမခိုင်ဒီကားလေးကိုအပြေဝစိုက်ပါတယ်ပြီးတော့ဒီကားလေးကမခိုင်ဇက်ဆိုပေမဲ့မခိုင်တယောက်တည်းခြုံထွက်ပြီးတော့ကောင်းတာတော့မဟုတ်ပါဘူးမခိုင်ထဲတောင်းမှအကုန်လုံးကဒီမင်းသားမင်းသမီးတွေအကုန်လုံးပေါ့နော်ဒီကအကုန်လုံးဒီကြောထန်အောင်တို့ရောဒီမပြောနဲ့တကယ့်ကိုဘာမှဟိုခန်းနည်းနည်းလေးပါရဲဇက်ပုတ်ဇယံနေတယောက်ချင်းစီတိုင်းကိုမကောင်းတဲ့လူတယောက်မှမပါပါဘူးဟိုအရန်လဲဒီကားထဲမှာအကုန်လုံးကကာရက်တာတဲ့လိုက်ဖက်တဲ့ကာရက်တာတွေနဲ့ပဲအကုန်လုံးပါထားကြပါတယ်အဲ့တော့ကြောင့်မလို့ဒီကားကိုမခိုင်ကြည့်တဲ့အချိန်မှာမခိုင်အရန်ကိုအားရပါတယ်အဲ့တော့ပြိသက်ကြီးလည်းအားရလိမ့်မယ်လို့ထင်ပါတယ်အကယ်ဒမီနဲ့ပတ်သက်ပြီးတော့မခိုင်အဲ့လောက်ကြီးတော့လည်းမမှန်ရဲပါဘူးဘာလို့လဲဆိုတော့ကားတွေလည်းရမ်းများတယ်ကိုယ့်တဲ့တော်တဲ့ဟိုလူတွေလည်းအများကြီးပဲကိုယ့်တဲ့ကောင်းတဲ့ကားတွေလည်းရှိပါတယ်ရှင်အဲ့တော့အခုဘာပဲပြောပြောအန်ဒီဝါတို့လို့ဒီကိုယ့်အချင်းချင်းပေါ့နော်မျိုးတို့လို့မျိုးတနာထုံးတို့လို့အခုလာကြည့်တဲ့အဲ့လိုမျိုးမြို့ပညာရှင်အချင်းချင်းကပဲအဲ့လိုပေးတဲ့အကယ်ဒမီနဲ့ပဲမခိုင်ကကျင်တတ်ပါတယ်ရှင်ဟုတ်ကိုယ်လည်းရန်နုံပြည့်ကြိုက်ပြီးတော့အိုအပ်ဘူးဘလို့ခေါ်မလဲစိတ်ကျင်တတ်မှုရတယ်လို့ပြိတ္တကလည်းရာနုံမိကြိုက်မယ်လို့ထင်တယ်မခိုင်ကလည်းအခုဒီဟိုကားရုံမတင်ငယ်ငယ်တည်းကဟိုဆက်ဆောင်ချင်းဒီကားလေးရဲ့ထူးခြားချက်ကတော့လည်းလေဆက်ဆောင်ချင်းဒီရက်ရက်တွေဟို sorry ဟိုရုံတင်ရက်တွေပါတယ်မရခင်ကတည်းကသူတို့ဒီ trailer လေးစမ်းပြီးတော့ပြလိုက်ကတည်းကတရက်နှစ်ရက်နဲ့တော့ခါရဲဟိုနှစ်တန်းတွေပါတယ်ဖြစ်သွားတဲ့ဒီစကားပေါ့နော်ဒါမခိုင်ကားတိုင်းအဲ့လိုမျိုးဖြစ်ဘူးဆိုတော့တော်တော်လေးကိုပြိတ္တနဲ့နီးစက်တယ်လို့ပြောလို့ရပါတယ်ဆိုတော့အဲ့ဒီကနောက်ပိုင်းဒီ trailer လေးတင်ပြီးနောက်ပိုင်းမှာလည်းမခိုင်ကိုဟိုအောက်က comment တွေပေးလို့ရှင်လည်းဘဲဥမာလေးပေါ့အပြင်မှာဆိုလို့ရှင်လည်းဘဲဥမာလေးပေါ့ဆိုတော့အဲ့လိုမျိုးကတောင်ယုံမတင်ရသေးပဲနဲ့မခိုင်ကိုဘဲဥမာလေးဆိုပြီးတော့အားပေးကြတယ်ပြိတ္တကိုလည်းမခိုင်ကအရန်ကျေးဇူးတင်တယ်အဲ့လိုမျိုးဆိုတော့ဝမ်းလည်းအရန်ဝမ်းတာပါတယ်ရှင်ဟာ